ကျောင်းအောင်ဆန်တမိုင်းဝင်မေကုံးပြောကြားခဲ့တဲ့အများပြည်သူအသုံးပြုမြင်နေရဖြစ်တဲ့တင်ဖြူအားကစားခွင့်ကိုကွန်ဒိုဆောင်လုပ်ခွင့်ပေးခဲ့တဲ့သက်ဆိုင်ရာတာဝန်ရှိသူတွေကိုမြန်မာနိုင်ငံရှိနေများကွန်ရက်ကတရားစွဲဆိုဖို့စီစဉ်ထားပါတယ်။ရန်ကုန်တိုင်းဒေသကြီးဝင်းကြီးချုပ်စီမံတရားရေးကော်မတီကွန်ဒိုဆောင်လုပ်နေတဲ့ကမ်းတာယာကွန်ဆော်တီယံကွန်ဒိုဆောင်နေတဲ့ကုမ္ပဏီတို့ကို
ကရှင်းလင်းပြောကြားခဲ့ပါတယ်။တရားမနေနာမှုတရားမနေနာမှုဆိုပြီးတော့အဲ့တော့လည်းတင်ရတယ်။တရားမနေနာမှုအဲ့ဒါလည်းတင်ရတယ်။စာတဲ့အစီအမံရှိသေးတယ်။ဖြစ်ဖြစ်အကျိုးကြောင့်အားလုံးကို MSC ကိုစာတစ်ခါတင်လိုက်တယ်။ Chinese တာကုံလို့ဒီလိုဝင်လာတယ်ဒီလိုလက်သိထုတ်လုပ်သွားတယ်။ဒီဖြေအုပ်ရုံးမှလုပ်သွားတဲ့အကြောင်းကြီး။နောက်မဖိတ်ပဲနဲ့လုပ်သွားတဲ့အကြောင်းကြီးချာအဲ့လိုစာတစ်ချာတင်ဝင်ရေးတင်တယ်။ကျမလာဆန္ဒပြတာ3ချိန်အရှင်းနေပွဲလုပ်တာ3ချိန်2013နဲ့14ချိန်မှာ3ချိန်3ကလုပ်ခဲ့တယ်အားကစားကွင်းမြေနေရာမှာကွန်ထိုးဆောက်လုပ်မှုအတွက်မြန်မာရင်းနှီးမြှုပ်နှံမှုကော်မရှင် MIC ကသဘောတူခွင့်ပြုချက်ပေးမထားဘူးလို့ရှင်းနေကွန်ရဲ့တာဝန်ရှိသူတဦးကပြောပါတယ်စီမံကိန်းဆောက်လုပ်မှုမှာနိုင်ငံသားအခြေခံလုပ်သားတွေကိုအသုံးပြုမှုအစားတရုတ်နိုင်ငံကအခြေခံအလုပ်ကျန်းသမားတွေကိုခေါ်ယူအသုံးပြုမှုတွေရှိတာကိုလည်းပြည်ရေးဝင်ကြီးဌာနလူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဦးစီးဌာနအလို့သမားဝင်ကြီးဌာနတို့ကစီစစ်ပေးဖို့ဆောင်ရွက်သွားဖို့လေစီစဉ်နေတယ်လို့သိရပါဗျ။အခုအစိုးရလက်ထက်မှာဖြည့်ရှင်းမှုမပြုတ်လောက်ခဲ့ပါကနောက်တက်လာမယ့်အစိုးရလက်ထက်မှာဆက်လက်ဖြည့်ရှင်းပေးဖို့အတွက်တောင်းဆိုသွားဖို့စီစဉ်ထားပါဗျ။